Hello guys, so my name is XY for Global King from Brighton.com. Leading on our channel, related layout on Lina. Related layouts are ballet that don't check here. Begin our related layout thing and so related layout Lila Kadai, a cool activity to Kushima. Hey, if you are activity, related layout, do you have a job that movie tame? Tell me that movie, related layout tema, related layouts with pure E and Emma Shia, Pete, Raja, to Amira. တခုနဲ့တခုမှီညံပြီးထည့်ရတယ်အဲ့တော့အဖြူအောင်ဧရိယာကိုမှီညံပြီးဘတ်တန်ကလစ်မီဆိုတဲ့ဘတ်တန်လေးကိုထည့်ထားတယ်ဖိတ်ကလစ်မီဆိုတဲ့ဘတ်တန်လေးကကျွန်တော်တို့ကအဖြူအောင်ဧရိယာရဲ့ဘယ်ဘက်ထိတ်ကိုကတ်တယ်အပေါ်ထိတ်ကိုကတ်တယ်ဒါကြောင့်ကျွန်တော်က align parental နဲ့ align parental left လို့ပြောပြရတယ်ကျွန်တော် text view ကိုဖြတ်လိုက်မယ်အရင်တကယ်သာ account text view ကိုပြီးတော့ဘတ်တန်လေးတစ်ခုဆွဲချလိုက်မယ်အဲ့ဘတ်တန်လေးကိုတစ်ချက်လောက်တော့ကြည့်ရင်သူကတန်ဖိုးမရှိဘူးဖြစ်နေကျွန်တော်တန်ဖိုးရှိအောင်လို့ဘာလုပ်ရမလဲကျွန်တော် related layer ကိုလေ့လာတာအဲ့ဒီ step ဘတ်တန်ကိုခဏပြန်ဖြတ်ဒီမှာကျွန်တော် linear layout ဖြစ်နေတာကို RELATIVE VU RELATED layout လို့ပြောင်းပြီးအောက်မှာလည်းကျွန်တော် RELATED layout နဲ့လာပေး RELATIVE VU RELATED layout နဲ့လာပေးအဲ့တော့ related layout ထဲမှာကျွန်တော်တို့ pattern တစ်ခုထည့်မှာဖြစ်တဲ့အတွက်ကြောင့်အဲ့မှာလာပြီး pattern တစ်ခုဆွဲချကြည့်ဒါဆိုရင် align parent left ကို true ထားနိုင်မယ် align parent top ကို true ထားမယ်ဘလိုပဲ pattern ထည့်တယ်ဘလိုပဲ view တွေထည့်တယ်အဲ့ view တွေတစ်ခုနဲ့တစ်ခုပြင်ညာနေရမယ်အမိခိုးပြုတ်နေရမယ်အဲ့ဒါကို related လို့ခေါ်တာနော်အဲ့တော့ကျွန်တော်ဒီမှာဖြတ်လိုက်မယ်ဖြတ်ပြီးတော့လက်တွေ့တော်ရေးကြည့်အောင်အဲ့တော့ဒီမှာလာပြီးတော့pattern တစ်ခုကျွန်တော်ရေးကြည့်မယ် BUDD1 pattern ပြီးရင်အပိတ်ဒီမှာထားလိုက်မယ်ဝင်းနဲ့ height ကမြင်တဲ့ view လိုက်မှာပါတယ်အဲ့တော့ work content height ကိုလည်းကျွန်တော်က2ကို work content လို့တစ်ချက်ပေးထားလိုက်မယ်ပြီးရင်ဒီမှာပါမယ် text ကိုကျွန်တော်တစ်ချက်ပေးခြင်းနဲ့ဒီကိုကျွန်တော်က CSS clip ပြီးလို့ပေးထားလိုက်မယ် okay ဒါတော့ clip me ဆိုတဲ့ pattern လေးရလာပြီ very good hey clip me sorry ကျွန်တော်ခုကပစကကဲကဲကက်မစ်ဆွဲပတ်တန်လေးမှာအဲကသူ့မိဘရဲ့ဘယ်ဘက်မှာကန့်နေလဲအပေါ်လဲကန့်နေဒါပေမဲ့အစောကလုံးမဖြစ်ဘူးအစောကတော့ကျွန်တော်တို့ဒီမှာဈာကြောင်း၃ချောင်းနဲ့ရေးရတာကျွန်တော်ခဏဖြတ်ပြီးတော့အစောကရေးခဲ့တာတစ်ချက်ပြမယ်ပတ်တန်တစ်ခုဆွဲချပြမယ်ဆွဲချပြီးကျွန်တော်အစောကရေးခဲ့တဲ့အနေနဲ့ဟိုလေတစ်ချက်ပြမယ်ဘာကွာလဲဆိုအစောကရေးတော့ကျွန်တော်သူ့လိုလိုဆွဲချတော့ကျွန်တော်က align parent left ကို true လာတယ် align parent top ကို true လာတယ်အဲ့တော့ဒီမှာကျတော့မပါဘဲနဲ့ဘာလို့ဘယ်ဘက်ကတ်နေတာလဲဒါဘယ်ဘက်ကတ်တာတော့ဟုတ်ပါပြီတူမီပါရဲ့ဘယ်ဘက်ကိုကတ်မယ်တူမီပါရဲ့ထိတ်နဲ့ညီမယ်လို့ပြောထားတယ်ဘယ်ဘက်နဲ့ညီမယ်ထိတ်နဲ့ညီမယ်ဆိုလို့ဒီမှာမပါဘဲနဲ့ဘာလို့ဘယ်ဘက်နဲ့ညီလဲထိတ်နဲ့ညီလဲမပါဘူးဆို default value ရ related layer ရဲ့အတွင်းထဲက view ရအားလုံးကို align parent left နဲ့ align parent တော့ default ထည့်ပေးထားတယ်ကျွန်တော်တို့မရေးလဲအဲကြောင့်မို့ကျွန်တော်ကအမြဲတမ်းကတ်နေခြင်းဖြစ်တယ် okay good နောက်ဆုံးမေးချင်တဘောပေါက်လိုက်မယ်သူက align parent left နဲ့ align parent တော့အဲ့တော့ကျွန်တော်က align parent left မထားခြင်းဘူးline parent တော့မထားခြင်းဒီ pattern လေးကို declare တက်တက်ရောက်ချင်တယ်ဆိုလည်းရတယ်အဲ့ဒါဆိုကျွန်တော်တို့ကဘာလုပ်လဲမိဘဖြစ်တဲ့ hey related layout ရဲ့ဘေးညာအပေါ်အောင် center မှာထားမယ်လို့ပြောရတယ်အဲ့တော့ကျွန်တော်က center in parent ဆိုပြီးပြောလိုက်မယ်အဲ့ဒီ demo true ထားပြီလဲဒါဆိုရင်မိဘရဲ့အပေါ်အောင်ဘေးညာအပေါ်အောင် center ကျလိုက်မယ်ဒါမှမဟုတ်ねဘေးညာအပေါ်အောင် center ကျခြင်းတာ center in parent လीနော်ဘေးညာအပေါ်အောင် center မကျခြင်းပဲねဘေးညာပဲ center ကျနေတယ်သူ center horizon ကို true ထားပြီလဲဒါဆိုရင်ဘေးညာပဲ center ကျသွားတယ်အမှုပဲねဘင်ညာပဲစန္ဒမကြခြင်းဘူးပဲねကျွန်တော်ကအပေါ်အောက်ကိုစန္ဒကြခြင်းတယ်ဆိုစန္ဒဗာတီကယ်ကိုထူထားပြီးလိုက်ဒါဆိုရင်ပေါ်အောက်တော့စန္ဒကြနေပြီ okay good အဲ့တော့နောက်တစ်ပတ်တန်လုံးဆွဲချကြည့်အောင်အလိုလျောက် align parent left နဲ့ align parent top ဖြစ်တယ်ဒါအောင်ကျွန်တော်ဖြတ်လိုက်မယူဘူးမယူလဲဘာဖြစ်နေမလဲ align parent left နဲ့ align parent top ကအဲ့ဒီမှာရှိနေတယ်လို့ပဲအလုံးလုံးပါဒီပတ်တန်မှာဘာလို့လဲ default value related layout တွဲမှာရှိတဲ့ view တွေအားလုံးရဲ့ default value က align parent left align parent top ဟဲ့ button လေးကိုကျွန်တော်ကဒီ click me button ရဲ့ညာဘက်ကိုရောက်ချင်တယ်အဲ့ဒါဆိုရင်ညာဘက်ကို related layer မှာညွှန်းမယ်ဆိုရင် to rgd right off ဆိုပြီးညွှန်းရတယ်ဘာလို့ရဲ့ညာဘက်လဲအပေါ်က button ရဲ့ညာဘက်ဒါပေမဲ့အပေါ်က button ရဲ့ညာဘက်ဆိုပြီးတော့အပေါ်က button ကိုရဲ့လို့ခေါ်ဖို့တော့သူ့မှာနာမည်ရှိမှပြင်မယ်အဲ့တော့ကျွန်တော် id တက်မှတ်ပြင်မယ် id ကသူ့ရဲ့နာမည်ပဲအဲ့တော့သူ့ကိုကျွန်တော် applex id အပေါ် button ဆိုတော့သူကျွန်တော်က click me button လို့ပဲပြီးထားမယ်သူ့နာမည်ဒါပေမဲ့ csc click me လို့ပဲပြီးထားမယ်အဲ့တော့ဒီ button ရဲ့ညာဘက်ဆိုတော့ click me button ရဲ့ညာဘက်ပေါ့အဲ့တော့ click me button ရဲ့ညာဘက်ဆိုတော့ဒီမှာလာပြီးတော့ @plus id click me button ရဲ့ညာဘက်လို့ကျွန်တော်ပြောလိုက်တယ်အဲ့တော့ click me button ရဲ့ညာဘက်ကိုလိုက်အောင်တစ်ချက်တည်းရိုက်ကြည့်အစင်းအောင်ညာဘက်လေးပြရအောင်ဒါပေမဲ့ကျွန်တော်တို့မျှော်လင့်ထားလို့ဒီကောင်ထိတ်နေမကြည့်ဘူးဖြစ်နေဟုတ်ပေါ်ထိတ်မှညာဘက်တွားရအောင်အဲ့တော့ကျွန်တော် hey click me button နဲ့ hey ဒူးရတိဆောက်လိုက်တဲ့ button ပေါ့နာမည်ပြောင်းလိုက်မယ်ကျွန်တော်ကsite down နော် site down လို့ site.th1.com site down လို့လည်းပြောလိုက်တယ်အဲ့တော့ hey click me button နဲ့ site down button နဲ့ထိတ်ချင်းညီကျင်လဲဆိုရင်ညီလိုက်ရင်ကျွန်တော်တို့ကသူတို့ဘယ်ညာဖြစ်သွားလဲအဲ့တော့ထိတ်ချင်းညီကျင်လဲဆိုရင်ရေးရမှာ android layout alig လေး align top ထိတ်ချင်း align ညီမယ်ဘယ်သူနဲ့လဲကျွန်တော်အပေါ်က button ဖြစ်တဲ့ applex id click me button နဲ့ align top ညီလိုက်မယ်လို့ပြောတယ်
အဲ့ဒါပေမဲ့ကျွန်တော်တို့မျှော်လင့်ထားလို့မဖြစ်လာဘူးကျွန်တော်မျှော်လင့်ထားတာဒီကောင်းလေးညီမယ်လို့ပြောတာတကူမှားရေလို့ Android layout align dot plus id click me အဲ့ဆိုရင်ဖြည့်ရမယ်ကျွန်တော်ဗမာလေးတစ်ချက်ကြည့်ရမယ် Android layout align align top dot align parent dot app plus id click click me နောက်ချိန်ပြန်ယူကြည့်ကြည့်လား okay ရပါတယ်ကျွန်တော်ဆိုတော့ဘာစလုံးပေါင်းလဲမားလဲမသိဘူးဒီစာမစစ်မိလိုက်အောင်အဲ့တော့ဘယ်ညာဖြစ်သွားလဲ site တော့ click me ရဘယ်ညာဖြစ်သွားပြီသူ့ကိုကျွန်တော်တို့ကပိုင်သုံးလို့ပြီးလိုက်မယ် py တေးချူကပိုင်သုံးလို့ပြီးလိုက်မယ်အဲ့တော့ python နဲ့ site တော့ပေါ့ဗျာနော်အဲ့တော့ python နဲ့ site တော့ကဘယ်ညာကြည့်ထိတ်ချင်းညိသွားတယ်အဲ့တော့နောက်တစ်ပတ်တန်တစ်ခုကျွန်တော်တို့ဆွဲချနေမယ်အဲ့ဒီပတ်တန်လေးကိုကျွန်တော်တို့ကဒီမှာထွက်ချမယ်သူ့နာမည်ကိုကြတော့ကျွန်တော်ကအပိုင် q လို့ပေးလိုက်မယ် py q t အဲဒါကျွန်တော်တို့ c++ နဲ့ပတ်သက်ပြီးကျွန်တော်တင်မဲ့စာအုပ်ထဲမှာ qt နဲ့ c++ အကြောင်းဟိုတင်လိုက်ဟို c++ qt ကကြာကျွန်တော် ui တွေအတွက်တင်လိုက်ရနော်နောက်မှပြောတော့ okay အဲ့တော့ကျွန်တော်က button 2ကို qt လို့ပေးလိုက်တယ်ဒီမှာကျတော့သူ့ရဲ့ button id က click me ပထမ button by id ကသူ့ရဲ့ button id ကိုကျွန်တော်ကသူ့နာမည်အတိုင်းပဲ python လို့ပေးလိုက်မယ် python ဒါ python နဲ့ c နဲ့တွဲတာအာတတိယ button နာမည်ကိုကျွန်တော်က py q လို့ပေးလိုက်မယ်Python Q လို့ okay good အဲ့တော့ဒီမှာ pattern 3လုံးရှိပြီ Python Q ရယ် Python ရယ် Python ရယ်အဲ့တော့ကျွန်တော်က hey Python Q ဟိုအောက်ဆုံးကိုရောက်ချင်တယ်ဆိုကျွန်တော်တစ်ချက်လုပ်လို့ရတယ်ဘယ်လိုလုပ်မလဲသူက align parent left တော့ကျွန်တော်ဖြတ်ချလိုက်ကျွန်တော်ဖြစ်ချင်တာအောက်ဆုံး parent ရဲ့အောက်ဆုံးမှာအမြဲတမ်းကပ်နေတာအဲ့ဒါဆို Android ရယ် layer align align parent parent dot bottom ကိုကျွန်တော်တို့ true ထားပြီးလိုက်ပေါ့အဲ့ဒါဆိုသူ့မိဘရဲ့အောက်ကို Python Q ကကပ်သွားလိမ့်မယ် Python Q pattern ကြီးရတယ်နော်နောက်တစ်ဘတ်တန်တစ်ခုဆွဲချမယ်နောက်တစ်ဘတ်တန်ကတော့ကျွန်တော်ကသူ့ကိုနာမည်တစ်ခုပေးမယ်ပေါ့ဗျာအရင်ဆုံးတော့သူက align parent left align parent top ဆိုပြီးတော့ default value ဖြစ်နေမိမယ်လာကြည့်လိုက် align parent left align parent top ပြောချင်တာကတော့ relative layer မှာ pattern ဘိုးဘယ်ပေးပေး view တွေအားလုံးကတစ်ခုနဲ့တစ်ခုမိခိုနေရမယ် relative ဖြစ်နေရမယ်အမိတစ်ဟဲပြူရမယ်ပေါ့ဗျာရွှေမျိုးတွေဖြစ်ရ good အခုကျွန်တော်တို့က hey button လေးကိုကြာသူ့ကိုကျွန်တော်ကနာမည်တစ်ခုပေးမယ်သူ့ကိုကျွန်တော်ကဘာလို့ပြောရလဲဆိုတော့ p pc PC AS assembly ASEM PNY assembly PC assembly လို့နာမည်ပေးမယ်ဒီမှာကျတော့ကျွန်တော်က ASSEM PNY assembly လို့ပဲသူ့ရဲ့ ID ကိုပေးထားလိုက်မယ်ဆေးပြီးတော့ကျွန်တော်တစ်ချက်ကြည့်ရင်သူက PC assembly လို့ဖြစ်သွားမယ်အဲ့ PC assembly လေးကိုဒီညာဘက်ထိတ်ဆုံးကိုရောက်ချင်တယ်အောက်ဘက်ညာဘက်ထိတ်ဆုံးကိုရောက်ချင်တယ်အဲ့တော့အောက်ဘက်ဆိုတော့ကျွန်တော်ကရှင်းနေသူ့ကိုပါလို့မလဲ Android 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 layer ANGEN align parent bottom ကိုကျွန်တော်တို့က PIND parent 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 bottom ကိုကျွန်တော်က true ထားပြီးလဲနောက်ဆို output တော့ရပြီဘယ်ဘက်ကိုကန့်လဲဘာကြောင့်လဲ default value က parent align top true နဲ့ left true ကို left true ကလာလို့အမှန်ရတယ်အဲ့တော့ကျွန်တော်ညာဘက်ကိုရောက်ချင်တယ်ဆိုရင် Android layer ALIGN align PIND parent come on PIND parent right ကိုကျွန်တော်က true ထားပြီးလဲ RIGH T true ထားပြီးလဲကဲအဲ့တော့ညာဘက်ကိုရောက်သွားပြီဘာနော်အဲ့တော့ relative layer ကတခုနဲ့တခုအမီတဟဲပြူနာဆုံးမိတ်ဆွေနည်းနည်းတဘောပေါလာပြီနည်းနည်းတဘောပေါ့ဆိုကျွန်တော်နောက်တစ်ဆက်တက်မယ်ကဲအဲ့တော့ကျွန်တော်ကအာ click me button လေးကိုထားတယ်သူ့ကိုကျွန်တော်ကသူ့ဘေးမှာနောက်တစ် button တခုထားခြင်း to right off ပေါ့ click me button ရဲ့ညာဘက်လို့ကျွန်တော်ပြောလို့ရတယ်အဲ့တော့ center ကျခြင်း vertical center vertical ကို true ထားလိုက် center vertical true ပြီးရင်ကျွန်တော်ကသူ့ဘာညာဘက်မှာ button တခုထည့်ခြင်းအဲ့ဒီ button ကိုဘယ်ဘက် button နဲ့ align top လုပ်ပေးရမယ်အဲ့လိုပဲ to right off ဆိုလို့လုပ်ပေးရမယ် align top to right off အခု center vertical ထားလို့ရတာပဲ center vertical ကမမှန်ဘူးဒီအချိန်မှာကျွန်တော်တို့ထားတင်တာ align top ထားတင်တာ okay good နောက်တစ်ခါမှာလည်းကျွန်တော်တို့က related layer ကို like and like button လေးတောင်းလေ့လာပါမယ်ဒီတင်ခါမှာကျွန်တော်နည်းနည်းမိတ်ဆွေကို view တခုတိစောက်ပြရမယ်မတိစောက်ပြတော့ဗျာကျွန်တော်တို့အခုဒီထဲမှာပါတဲ့ဥစ္စာလေးကိုနောက်တစ်ခုကျွန်တော်လည်းဟိုအလွယ်တစ်ခုတိစောက်ပြမယ်ဥပမာအလွယ်တစ်ခုတိစောက်ကြည့်ကြမယ်အဲ့တော့ကျွန်တော် text view တစ်ခုကိုထည့်လိုက်မယ်ဒီမှာလာပြီးတော့အဲ့ text view ကို center ဟိုအကျကျင်တယ်ကွာအဲ့တော့ center ကျကျင် text view ရဲ့ id ကိုကျွန်တော် number 1ပြောင်းမယ်နောက်ပိုင်းခေါ်တော့မှဖြစ်တော့ကျွန်တော် tv res ကို universal လို့ပြောင်းလိုက်မယ် text view ကိုအဲ့တော့သူ့ကိုကျွန်တော်က center ကျကျင်တယ်ဆိုရင် align parent left တွေ true တွေကျွန်တော်တို့သုံးသိရမလို့တော့ center ကျကျင်တယ်ဆိုကျွန်တော်က c n d ရဲ့ center horizontal vertical ပဲကျမယ်particle ကို true ထားလိုက်အပေါ်အောက်ပဲကျွန်တော် true ဟို center ထားမယ်ဘယ်ညာ center မထားဘူးပေါ့ထားခြင်းခဏခဏကျကျွန်တော်ထားရင်လည်းထားမယ်ပေါ့တော့ဒီအပေါ်အောက်ပဲ center ထားပြီးကျွန်တော်တစ်ချက်ကြည့်ကြည့်ရမယ်ဒါအပေါ်အောက် center ထားတာเนาะအဲ့လိုပဲကျွန်တော်တို့ကသူ့ကိုအပေါ်အောက်ကိုဘယ်ညာကို center ထားခြင်းလေဆိုရင် center particle အစား
C ရဲ့ဒီရဲ့ center in parent ကိုကျွန်တော်သုံးလို့ရတယ် okay center in parent ဆိုဒီတိုင်းဖြစ်သွားတယ်သူကကျွန်တော် width အပြည့်ထားမယ်မိဘအဖြူအောင်နဲ့အကျယ်ချင်းတူအောင်လို့ဒါဆိုကျွန်တော်ဒီမှာ double click နဲ့ပြီးရင်ကျွန်တော်ကမိဘနဲ့အကျယ်ချင်းတူအောင်ဆိုတော့သူ့ရဲ့ width sorry ရှိပြီးသား layer width ကိုကျွန်တော်က match parent လို့ပြီးလဲသူ့မိဘနဲ့ညီမယ်လို့အဲ့ဒါဆိုရင် match parent သူ့မိဘနဲ့ညီသွားတယ်ဒါပေမဲ့ဒီမိဘနဲ့ညီရဆိုမဲ့ဒီ text rule ရဲ့ center ကိုမရောက်သေးဘူးအဲ့ဒါကိုကျွန်တော်က center ရအောင်ဆိုရင်ကျွန်တော်တင်ခဲ့တဲ့ GIA UNDY gravity ကို center ထားလိုက်ပေါ့သူက layout gravity ထားကြရမလို့ဘာကြောင့်လဲဆိုတော့စာသားကိုပဲတိတက်ခလေရောက်ချင်တာသူရဲ့ weight က match parent ဖြစ်နေလို့ဘာလို့အဲ့ဒီပုံမှာကျွန်တော်ဓာတ်ပုံလေးတစ်ပုံသုံးကြည့်ခြင်းနဲ့အဲ့ဒါဆိုရင်ဓာတ်ပုံလေးတစ်ပုံ PG ဆိုတဲ့ဓာတ်ပုံလေးကိုကျွန်တော်သုံးကြည့်မယ်ဘာလို့အဲ့ sorry PG မဟုတ် like and like button လေးကိုဓာတ်ပုံလေးကိုသုံးကြည့်မယ် like and like button လေးကိုသုံးကြည့်မယ်ဆိုတော့နောက်ထားလိုက်အောင်ဒီ text view ကိုကျွန်တော်တို့ကအဲ့လားနည်းနည်းစင်မယ်ပေါ့ဗျာနော်အဲ့လားမစင်တော့ကြားရမယ်အဲ့လားစင်ကျွန်တော်အဲဆလုံးနဲ့ကြီးလိုက်မယ်ဘိုးတင်လိုက်မယ်နော်အဲ့တော့ TSC tag SISE site ကိုအော်အာ TSC tag SISE site ကိုကျွန်တော်က 25 SPU ပေးလိုက်မယ်သူထဲမှာရှိတဲ့ဆလုံးလေးကိုကျွန်တော်ပြောင်းလိုက်မယ် 3000 PUBL people like this ကိုပြောင်းထားလိုက်မယ် good အလိုက် good ပြီးရင်ကျွန်တော်ကသူ့ဘိုးတင်မှာဖြစ်တဲ့ကြောင့် tag SYRE style ကို BOLD ဘိုးလို့ပေးထားလိုက်မယ်ဒါဆိုရင်လူအချင်းတွေရောက်သွားမှာပေါ့နော်တော့ people like this ပေါ့good id လေးပေးထားပြီးပြီအမားပြနေတယ်ဘာကြောင့်လဲကျွန်တော် crucial f နဲ့ကြည့်လိုက်ရင်အဲဒီမှာရှိတဲ့ crucial f နဲ့ကြည့်လိုက်ရင်စာသားကို string အနေနဲ့ register မလုပ်လို့ခဏမှတော့လုပ်မယ်ကျွန်တော်နောက်တင်ခံလာမှာเนาะအဲ့တော့စာသားတစ်ခုရှိသွားပြီအဲ့ button ကျွန်တော် image view တစ်ခုသုံးနေတယ်အဲ့ဒါ image view တစ်ခုတော့တီဆောင်မယ်နောက်ပိုင်းမှာကျွန်တော်ဆွဲချရနေကိုသုံးလုပ်မယ်အခုတော့ကျွန်တော်ကုတ်ရေးရုံပဲနော်အဲ့တော့ image image view တစ်ခုထွက်ချမယ်အော်ရေးချမယ်ပြန်ကြတော့ image view ဘယ် view မှာ view ဝင်နေ high နဲ့ပါမှာဖြစ်တဲ့တော့ width ကိုကျွန်တော်က work content လို့ပေးထားမယ် height ကိုကကျွန်တော်တို့က work content လို့ပဲပေးထားမယ်သူအရွယ်စားရှိလောက်ပဲပြန်ကြတော့ src ဆိုပြီးတော့ image view ရဲ့ android src ကို app drawer ရဲ့ကျွန်တော်ပုံတပုံဆွဲထည့်ပေးမယ်ပုံပေါ်ကပါရလေ like and like.png ဆိုတော့ကျွန်တော် like and like.png ကိုထည့်ပေးလိုက်မယ်ပြန်အဲ့ camera image view ရဲ့အားလုံး image view ရောရအောင်ကျွန်တော် save ပြီးမှလာကျွန်တော်ကြည့်လိုက်ထိတ်ကိုကတ်နေအောင်မယ်ဒါပေမဲ့အဲ့ image view ကိုဒီ sorry အဲ့ image view ကိုကျွန်တော်ကဒီ text view ရဲ့အပေါ်မှာကပ်နေတင်ချင်တာအဲ့ဒါဆိုကျွန်တော် image view ကို id တစ်ခုပြလိုက် id app plus id curr ရဲ့ current pic pick လို့ပေးထားတယ်အဲ့ current pic ကို current pic ဆိုရင် image view ကိုအဲ့ text browser ရဲ့အပေါ်လေးမှာရောက်နေစေချင်တာအဲ့ဒါဆိုကျွန်တော်က android layout above လို့တုံးလို့ရတယ် above above အထက်မှာလို့တုံးလို့ရတယ်ဘယ်သူရဲ့အထက်မှာလဲTV ISUND reset ဆိုပြီး TV reset ရဲ့အထက်မှာဒါပေမဲ့ TV reset လို့တန်းခေါ်လို့မရအောင် ID နဲ့ခေါ်ရတယ်အဲ့တော့ app plus ID ပေါ့အဲ့မှာကျွန်တော် trick တစ်ခုမိတ်ဆွေကိုရှင်းပြမယ် app plus ID save လို့ရွာလိုက်ဒါဆိုရင်အပေါ်ကိုကတ်နေပြီအပေါ်ကတ်ရင်ပဲဘင်ညာ center မကျဘူးဘင်ညာ center ကျနေတော့ဘာလို့ရလဲ center sorry အပေါ်နည်းနည်းတင်ပြရမယ်ကျွန်တော်center ကျခြင်း CEND ရဲ့ center သူ horizon နဲ့ပေါ့ဘင်ညာအတွက်ဆိုတော့ okay center horizon နဲ့ကျအောင်ဒီမှာကျွန်တော် trick တစ်ခုရှင်းပြမယ်ဆိုတော့ဘာလဲဆိုတော့ကျွန်တော်တို့အပေါ်က height text view ရဲ့ above အထက်မှာလို့ကျွန်တော်တို့ပြောတာဒီအပေါ်က text view ရဲ့ဒီ image view ကအပေါ်က text view ရဲ့အထက်မှာလို့ပြောရတော့ကြောင်းကျွန်တော်တို့က app plus id နဲ့ညွှန်ပေးရ image text view ရဲ့အထက်မှာဒါပေမဲ့အပေါ်မှာရှိပြီးသား id ချင်းရပြီး id ကိုညွှန်ရင်ကျွန်တော် reference လုပ်ရင် plus မထည့်လည်းရတယ်ကျွန်တော်မှတစ်ချက်ကြည့်လိုက် plus မထည့်လည်းရတာမျိုးဆိုတွေ့ရတယ်အဲ reference လုပ်ပြီးသား id ကိုညွှန်မယ်ဆို plus မထည့်လည်းရတယ်ဘောပေါက်ပါအဲ့တော့ height text view နဲ့image view ကိုနည်းနည်းကွာခြင်းနဲ့ကွာခြင်းနဲ့ဆိုကျွန်တော်ကဘာလုပ်မလဲ image view ကနေ margin pattern ကန်လိုက်ပေါ့နော် margin pattern ကို 20 dB 20 dB independent pixel လောက်ကန်လိုက်အဲ့ဒါဆိုနည်းနည်းချသွားပြီ good အဲ့တော့ကျွန်တော်နောက်ထပ်ဒီမှာလာပြီးတော့ pattern နှလုံးကိုပင်ညာလာကပ်မယ် pattern နှလုံးကိုပင်ညာကပ်မယ်ဆိုတော့တခြားကြည့်ရင် related layout ဖြစ်နေတယ်အဲ့တော့ကျွန်တော်ကသူထဲမှာ linear layout တစ်ခုတည်ဆောက်မယ်အဲ့ linear layout okay aligned area linear layout တစ်ခုတည်ဆောက်မယ်အဲ့ linear layout ထဲမှာကျွန်တော်တို့က pattern နှလုံးထည့်မယ်ဒါပေမဲ့ button linear layer ရဲ့ width နဲ့ height ကိုအရင်ပေးရမယ်။ width ကိုကျွန်တော်တို့က match parent ထားလိုက်မယ်။ height ကိုကျွန်တော်တို့က what of come ။ width ကိုလည်းထားလိုက်မယ်။ပြီးရင်ကျွန်တော်တို့ကသူ့ရဲ့ orientation ကို URI ENTATION ကို orientation ကိုကျွန်တော်တို့က horizontal နဲ့ထားလိုက်မယ်။ဒီထဲမှာရှိတဲ့ value တွေအားလုံး view တွေအားလုံးပြင်ကြဖြစ်သွားအောင်လို့။အဲ့တော့ button view နှစ်ခုကိုတည်ဆောက်မယ်။ button view နှစ်ခုဆိုတော့ကျွန်တော်လည်းနည်းနည်းလေးတည်ဆောက်လိုက်မယ်။ width နဲ့ width ကို work content height ကိုလည်းကျွန်တော်က work content နဲ့ထားလိုက်မယ်။ good နောက်တဲ့ button view တစ်ခုတည်ဆောက်မယ် button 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 သူ့ကိုလည်းကျွန်တော်တို့က width height ကို work content နဲ့ထားမှာဖြစ်တဲ့အတွက်ကြောင့်ဘာလို့လဲဆို work content ထားရင်တော့ကျွန်တော်တို့လိုချင်လို့မရသေးဘူးဒါပေမဲ့ကြားဖို့မလိုသေးဘူးမိတ်ဆွေမြင်တာအောင်ပဲကျွန်တော်လုပ်ပြအောင် copy ကူးမယ်ဒီမှာထားပေးမယ် text တွေထားမယ်နောက်ပြီးကျွန်တော် copy ကူးလိုက်တယ်ကြားလို့ txt text ကိုထားပေးလိုက်မယ်သူ့ကိုကျွန်တော်က align လိုက်လို့ပဲထားမယ်
Control C ဒုတိယ ဓာတ်မီး ကို ကျွန်တော် ကိုယူ ဖို့ အတွက် order နဲ့ ဆွဲချပါလိုက် ဒီ line ထားလိုက် လို့ ရှိ အဲ့တော့ မိဘ 30 ရှိရဲ့ weight ဓာတ်မီး နှစ်ယောက်က 8 weight ကို 5 ထိ ခွဲ ယူ ဆွဲ တော့ အဲ့ဒါ ဆို ကျွန်တော် ဒီလို ပုံစံ ရလာမယ် တကယ်လို့ ဒါက တော့ ပုံမှန် ထား တဲ့ ပုံပါ ပဲ ဒါပေမဲ့ ကျွန်တော် တို့က အမှန် ထား တဲ့ ခါကျရင် match pair run ထား တင်တယ် ဒါ ဆိုရင် ကျွန်တော် တို့က weight နဲ့ weight တွေ ကို အသေးအကြီး ခွဲ လို့ ရတယ် မ ထား ဘဲနဲ့ လည်း ခွဲ လို့ ရတယ် အသေးအကြီး ထား ပြီး လည်း ခွဲ လို့ ရတယ် ကျွန်တော် အခု weight ကို match pair run နဲ့ ခွဲ ပြရတာ လား ကျွန်တော်ဒီပုံစံလေးရသွားပြီ but image view တခုရှိတယ် text view တခုရှိတယ် like and like button လေးရှိတယ် okay ဒါတော့ကျွန်တော် main suite ကိုလက်တွေ့တဘောပေါအောင်လို့တိဆောက်ပြရတဲ့တင်ကန်းသားဖြစ်တယ် main suite ကိုကျွန်တော်ပြီးတော့ခွေထဲမှာဒီ code တွေအားလုံးပါလာလိမ့်မယ် okay ဒါတော့ဒီလောက်ပဲဗျာဒီတင်ကန်းသားတော့ကျေးဇူးများတင်ပါတယ် wifi color brighter မြန်မာပါ